눈물이 정해란 저 UAB. UAB with you on your journey of life. ပကြီးရေးဆွဲနေတဲ့နေရာကလေးကတော့ပကြီးပြကန်းနေရာလေးတစ်ခုလည်းမဟုတ်သလိုအနုပညာရှင်ပကြီးပညာရှင်တွေဇဝင်စားရာတိတ်ဆိတ်ငိမ့်တက်နေတဲ့ရှုခင်းကောင်းကောင်းနေရာလေးတစ်ခုလည်းမဟုတ်ပါဘူးရှစ်ဆက်ရှိចောင်းသားကောင်းဆောင်တအုပ်ဖြစ်တဲ့ဦးမင်းကိုနိုင်ရေးဆွဲနေတဲ့နေရာကလေးကတော့30နှစ်လရဲ့နောက်ဖွေးလမ်းကြားတနေရာကအနေရန်တစ်ခုမှဖြစ်ပါတယ်ပြီးခဲ့တဲ့နှစ်လောက်ကဆိုရင
ไม่ดูยาวเลยยูสูรีเอาได้ดีเว้นว่ามาช่วยดูเชียงเย็นโน่กุโลเวนเราคุมาดีเซฟิไซส์เลยดีดีเว้นว่าเยสีตรงเราเซฟิกุโน่ตับลูมาไม่ได้นะแต่เราอะไรรู้เนี่ยนะร้านยาเทคลีมาแต่งงานเลยเดี๋ยวลุงมือยาวไอ้ลุงมือเนี่ยนะอะไรรู้ไปใบไฟตรงเลยลุงมือเนี่ยตายอยู่เชียงบีดีกาล็อกเปียงเชียงบีมาที่นี่แหละเวสเซ็ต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 เ
ตีมิจาเกียนยะป้ายอึ้งตวยมาโรดีอไมเดมเปียวะบะนอเดียะกองไกไกไดลุ่นไหนจองเปียวรอปับลิกกะตะบอดอตะบอกละอไมมะเป็ดดอมะเป็ดดอซีเปียนนี่โกโกงาเซโกเซโกตายะโกกระไนลาเคนเตมาตีมิจาเกียนยะป้ายอึ้งตวยมาโรดีตงซะนะละอเลบลอกกะเปช่อยางาเซนีบาชีเลียเดนับพุยแลนจาเนียกะลีหาคลีรุยซอกะซายาเยกั่วตูเยกั่วตาเรอปั้นผีซียาเนียลีตะคูผิดลาโรมาผิดปาเร အခုဆိုရန်ကုန်မြို့တွင်းကလမ်းတချို့ရဲ့နောက်ဖွေးလမ်းကြားတွေမှာအပန်းဖြေစရာနေရာလေးတခုဖြစ်လာတော့မှဖြစ်ပါတယ်။ အဲ့ဒီလိုဖန်တီးနိုင်မှုပကြီးပညာရှင်တွေအနုပညာဝါဒနာရှင်တွေကလည်းအခမဲ့ပူးပေါင်းပါဝင်ရေးဆွဲပေးကြပါတယ်။အခုလိုအကောင့်ထဲဖော်နေတဲ့38နှစ်လန်းကနောက်ဖွေးလန်းအပန်းဖြေနေရာကလေးရဲ့နယံတွေဘောကအလှဖန်တီးမှုတွေကိုလည်း88ကျောင်းသားကောင်းဆောင်တဦးဖြစ်တဲ့ဦးမင်းကိုနိုင်အပါဝင်ပကြီးပညာရှင်အနုပညာရှင်တွေကပူးပေါင်းပါဝင်ရေးဆွဲပေးနေကြတာပါ။ အဓိကတော့ဒီအနုပညာရဲ့အခြေခံရည်ရွယ်ချက်ကကိုယ်မှာအခွင့်အရေးဘယ်လောက်ပဲနေပါနေပါစေကိုလုပ်ချင်ရင်တခုလုပ်နိုင်တယ်အဲ့ဒီအသိစိတ်ကိုကျွန်တော ပေးခြင်းတယ်အမှိုက်ကအဆာငါတို့အနုပညာဖန်တီးလို့ရတယ်ဆိုတဲ့ဟာကိုကျွန်တော်အကြောင်းသားတွေလူငယ်တွေများများသိစေခြင်းတယ်အဲ့ဒါခါကျတော့တို့စားပြီးတော့လွှတ်ပြမဲ့မုတ်ထုတ်ခွန်နေအေးရနေပြီးတော့မှတို့ရုပ်တည်လုပ်လို့ရတယ်တို့ဖန်တီးလို့ရ
लुरु गो नाफुलाजा मा लौवा अमाइ मपिबे दिलो लाबारे नियाले तखु पिआव लौसाम नायने सोरे अतिने पिदुरे कोराइ थैथै नायने इदिका यियवे जेकगो पेजिना लो टाइ नेदा जी लुटो कोजले तउगा ले सोबारे नाफुलाजा ओ अमाइ मपिट တော့ हु सोइन दिलो म्यो गोरो गार्डन नि फानु याले खले दि गदामे फ्री ग्राउन्ड नि फानि लो याले लुरे तनन शिन ने अना ना खोलो याले सोइन निया तखु गो लुरो दा प्याजि प्याजि ने गुरो म कोदो दा गा गो अजिन सों गो बबे रे म्यो ने मा सोइन दा all complete ပေါ့နော်ဟိုအားလုံးပြည့်ပြည့်စုံနဲ့ဟာတစ်ခုဖြစ်အောင်လို့ဖန်လိုက်ရအောင်ဒီလိုပဲတခြားမျိုးနဲ့လည်းသူမလုပ်ကြမှာပါဟိုဒါပေမဲ့ရွယ်ချက်ချင်းတို့တူချင်းမတူနေတာအကိုတို့ကတော့ရွယ်ချက်ကရှင်းရှင်းလင်းထားရတယ် clear message တွေပေးထားတယ်လူတို့ကိုနောက်ဖွေးလမ်းကြောင်းကိုလုံးဝအမှန်ရင်ပြည့်ဖို့ကျန်တာတွေကအကိုတို့ကဖန်နေပေးမယ်တိဆောက်ပေးမယ်ကလေးတွေဟိုအန်ရကင်းကင်းနဲ့တန်တန်ရှင်းရင်နေထိုင်နိုင်လို့ရအောင်အကိုတို့မှာဆိုရင်စာကြည့်ကြိုက်လေးလည်းလုပ်ဖို့စီစဉ်ရှိတယ်နောက်ကာယပလပေါ့ကလေးတွေကာယအတွက်ကာယပလလုပ်မဲ့နေရာလေးတွေအားကစားလေ့ကျင့်တဲ့နေရာလေးတွေထားမယ်ပြီးလို့ရှိရင်ဟလာဒီဟိုကလေးတွေဒန်းတွေပါစီလို့ရတဲ့ဒီကလာကွင်းလေးတွေခံလို့ရမယ်ပြီးလို့ရှိရင်အခု recycle app ပေါ့ဟလာအဲ့ဒါလေးလည်းအခုနိုင်ကျင်းရဟိုသူတို့ရဲဝင်ရဲပြပါပဲဒါသူတို့နဲ့ဟိုဒီစွပစ်ပစ္စည်းတွေကနေပြီးတော့အမှုပညာပန်ကြီးရဲ့ဟာဒါမျိုးတွေကိုသူတို့ဆောင်ရမယ်ပေါ့နော်ဆိုတော့အများကြီးဟိုလိုလုပ်ပြပြီးရှင်တော့သူတို့
တခြားကိုလိုမျိုးနေမှာပဲရှိတယ်တခြားနေရာမှာလည်းဒီ project ကိုစီမံထားတာနှစ်နေရာသုံးနေရာရှိတယ်ဒါပြီးရင်တော့ကိုတို့ဒါအဲ့ပြတ်တွေကိုစက်မှာပေါ့ အနန္တကင်းကြီးစိမ့်စိမ့်ဆူဆူပန်းမင်းလေးတွေနဲ့အလှပများစွာဖန်တီးပုံဖော်ထားတဲ့နေချင်းစရာဒီနောက်ဖွေးလမ်းကြားလေးရဲ့အပန်းဖြေဥယျာဉ်ဖွင့်ပွဲကိုတော့လာမယ့်ဇူလိုင်လ၂ရက်နေ့မှာဖွင့်လှစ်သွားမှာဖြစ်ပါတယ်။